စင်ပင်းတဲ့တောင်းပိုင်းကံပလတ်နဲ့မတူ비မြို့နယ်တွေတဲ့စစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်တွေနဲ့ဒေတာအတွင်ရှိချင်းပီတုကောက်ွယ်ရေးတပ်ဖွဲ့တွေအကြာတိုက်ပွဲတွေဖြစ်ပွားနေပြီးထိခိုက်သေးဆုံးမှုတွေရှိနေတယ်လို့သိရပါဗျ။ဒီအကြောင်းကိုလူမှုကတင်ဆက်ပြထားပါတယ်။ အေဖရီလန်အစံနေရင်လည်းမနဲ့ပိုင်းကမတူပြီပလက်ဝလမ်းပေါ်ကထေဘွေးစစ်ကောင်စီတပ်စခန်းကိုအင်အားလာဖြီးပြန့်လာတဲ့စစ်ကောင်စီတပ်ဖွဲ့ကိုခြုံပုတ်တိုက်ခတ်ရစစ်ကောင်စီတပ်သား6ရောက်တေဆုံးခေတယ်လို့ CTF မတူပြီတာဝန်ရှိသူကပြောဆိုလိုက်ပါတယ် ဒီကကကတော့တရီဝေးတက်စကန်ပေါ့နော်တရီဝေးတက်စကန်ကိုဒီဆက်ကစားအနေနဲ့လက်နဲ့လုံရအင်းအဖြစ် जीवी ပဲပြင်ဆင်လာတဲ့စစ်ချောင်းတွေပေါ့နော်ကျွန်တော်တို့ CFS ပြပြီးမှဒီမယ်မယ်ငါပေါ့ကျွန်တော်တို့790လောက်မှာပေါ့နော်ဒါတည်သွင်းမှုဖြစ်တယ်တည်သွင်းမှုဖြစ်တော့ကျွန်တော်တို့ CFS နဲ့ပြတ်ကားတော့အခိုက်အကျာဆုံးမရှိဘူးပေါ့ဒါနဲ့ဆက်ကစားတဲ့ကတော့စောဦးတည်ဆုံးပြီးတော့မှ9ရက်လောက်နော်အနည်းဆုံး9ရက်ပေါ့နော်8ရက်ရရလောက်နော် အေအာ350လောက်ရှိတဲ့စစ်ကောင်စီစစ်ကြောင်းကိုမတူပြည်မြူနဲ့16မိုင်အကွာဝလံပြည်ချေးရွာနားမှာ CTF မတူပြည်ကအရင်ဆုံးမိုင်းဆွဲတိုက်ခိုက်ခဲ့တာလို့သိရပါတယ်မတူပြည်မြူနဲ့တွင်စစ်ကောင်စီဘက်ကအခုရပိုင်းမှာစစ်မြေနာဖွင့်ပြီးစင်အာလူ in aldena e ar ထမှန်တူထားပြီးနေပြည်တော်မှနိုင်ရေးလုပ်နေတယ်လို့ CTF မတူပြည်တာဝန်ရှိသူကဆိုပါတယ် တခါပြမကွေးတိုင်းစောမြို့နယ်နဲ့ချင်းပင်နယ်ကံပလက်မြို့နယ်ကြားမှာလဲစစ်ကောင်းစစ်တက်နဲ့ CDF ကံပလက်တို့အကြတိုက်ပွဲဖြစ်ပွားနေတာလည်းရက်ဆက်တိုက်ရှိပြီးလို့သိရပါရယ်။တိုက်ပွဲဖြစ်တာကတော့စောကာနေပြီးတော့မှစစ်ကြောင်းထိုးလာတဲ့ဟာနဲ့ဒီကံပလက်ကနယ်ရှင်းတဲ့ဟာတွေနဲ့အဲဒီမှာကျွန်တော်တို့ဒီစောနယ်ကံပလက်ကြားမှာရှိတဲ့ကျွန်တော်တို့တိုက်ရင်းပေါ့နော် CDF ကံပလက်ရဲ့တိုက်ရင်းတိုက်ရင်းနဲ့ဦတွေ့တိုက်ပွဲဖြစ်တာပါ။မနေ့ကထိတွေ့တိုက်ပွဲတချို့ဖြစ်ခဲ့တယ်။ပြီးတော့ ဒီနေ့တစ်ပြီရောမှ3တွဲတိုက်ပွဲအခြေဖြစ်တယ်ပေါ့နော်။အစစပောင်း3ချိန်တော့ရှိတယ်ပေါ့ပေါ့။ Everyland 27ရင်းနဲ့မနက်ခွနပိုင်းဝင်းချင်းအချိန်လောက်မှာတစ်ချိန်ခြေတွဲတိုက်ပွဲမနှစ်နှင့ကြဖြစ်ွားခဲ့ပြီးနောက်မနက်00:00အချိန်မှာတစ်ချိန်နိုင်ဝတ်နေပါကြတိုက်ပွဲထပ်ဖြစ်ခဲ့တဲ့အတွက်တရအတွင်းတိုက်ပွဲနှစ်ချိန်ဖြစ်ွားခဲ့တယ်လို့သိရပါရယ်။အဲ့ဒီနေရာမှာ Everyland 27ရင်းကလည်းနှစ်ဖက်ကြားခြေတွဲတိုက်ပွဲဖြစ်ွားခဲ့သေးတယ်လို့ CTF Campbell အဖွဲ့ကတဝန်ရှိသူကပြောပါရယ်။ အေဖရီလန်ကဆန်နေယင်းနဲ့မနက်ပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင် CGF Campbell လက်ပတ်ကတပ်ဖွဲ့ဝင်တယောက်ကြာဆုံးသွားတယ်လို့ Chin Defense Force Campbell အဖွဲ့ကတင်ထုတ်ပြန်ထားပါတယ်